Hello everyone ဒီနေ့ပြောချင်တဲ့အကြောင်းအရာလေးကတော့ Power BI ကိုစပြီးတော့သုံးချင်တဲ့လူတွေအတွက်ပေါ့နော် Power BI ရဲ့ introduction လေးပဲဖြစ်ပါတယ် Power BI တစ်ခါမှမသုံးဘူးသေးတဲ့လူတွေစပြီးတော့ Power BI အကြောင်းကိုသိချင်တယ်ဘယ်ကစမလဲသိချင်တယ်ဆိုတဲ့လူတွေအတွက်ကိုရည်ရွယ်တာပေါ့နော်အဲ့တော့ Power BI ဆိုတာဘာလဲပေါ့နော် Power BI ဆိုတာဘာလဲဘာဖြစ်လို့ Power BI ကိုလိုအပ်တာလဲဘာပေါ့နော်ဘယ်လိုလူတွေက Power BI သုံးလဲပြီးလို့ရှိရင် Power BI ရဲ့component တွေပေါ့နော် Power BI ရဲ့အစိတ်ပိုင်းတွေဘာတွေရှိမလဲ Power BI ဆိုတော့ system ကြီးထဲမှာဘာတွေပါဝင်မလဲပြီးလို့ရှိရင်Power BI ကဘယ်လို data တွေကိုသူသုံးပြီးတော့ဒီ analytic report တွေကိုထုတ်နိုင်လဲเนาะPower BI ကကိုစပြီးသုံးချင်တယ်ဆိုလို့ရှိရင်ဘယ်ကနေယူရမလဲပေါ့နော်ဆိုပြီးတော့ဒီ Power BI desktop ဆိုတဲ့ software ကိုဘယ်လိုသုံးရမလဲဆိုတော့အဲ့ဒါလေးတွေပေါ့နော်အဲ့ဒါလေးတွေကို intro အနေနဲ့ပြောပြပေးမှာဖြစ်ပါတယ်Okay, what is Microsoft Power BI ပေါ့နော်အဲ့တော့ Power BI ကဘာလဲဆိုတဲ့အောက်သိဖို့အတွက်ဆိုလို့ရှိရင်Power BI ဆိုပြီးတော့ရှာလိုက်မယ်ဆိုလို့ရှိရင် Google မှာရှာလိုက်မယ်ဆိုလို့ရှိရင် Power BI ဆိုပြီးတော့ဒီ Microsoft powerbi.microsoft.com ဆိုတာ website ရှိရပေါ့နော်အဲ့ဒီအကြောင်းကိုသွားမယ်Okay အဲ့အကြောင်းသွားလို့ရှိရင် microsoft.com ဆိုတဲ့ဒီ Power BI သူ့ရဲ့ website ကိုသွားလို့ရှိရင်ဘာတွေတွေ့မလဲဆိုတော့ Microsoft ကရေးထားတဲ့ Power BI အကြောင်းကိုအပြည့်အစုံတွေ့ရပါလိမ့်မယ်ပေါ့နော်အဲ့ဒီကနေမှတစ်ဆင့်ကိုပို့ပြီးတော့သိချင်တာတွေရှာပြီးတော့ကိုယ့်ဘာသာကိုဖတ်ဖို့အကြံပေးပါတယ်ပေါ့နော်အဲ့တော့အပေါ်ရန်ပေါ့နော် general ပြောမယ်ဆိုလို့ရှိရင်တော့ Microsoft Power BI ဆိုတာတော့ raw data ပေါ့နော် data တွေက raw data ဆိုတာဘာလဲဆိုတော့ဒီ Excel ထဲမှာမြင်တောင်ပြောမယ်ဆိုရင် Excel ထဲမှာရိုက်ထားတဲ့စာတွေဒီတိုင်းကြည့်လိုက်လို့ရှိရင်เนาะ Excel ထဲမှာဆိုတာexample ဒါ Excel ထဲမှာဒီလိုမျိုးတွေရိုက်ထားတယ်အဲ့တော့ဒါကိုကြည့်လိုက်တာ ਨੇ ပေါ့နော်ဘယ်နေရာကတော့ပြင်ရောင်းအကောင်းဆုံးလဲဘယ်ပစ္စည်းကတော့ပြင်ရောင်းအကောင်းဆုံးလဲဘယ်နော်အရှုံးပေါ်နေလားအမျက်ဖြစ်နေလားပြီးလို့ရှိရင်အရင်နှစ်နဲ့အခုနှစ်နဲ့ဘယ်လောက်ပေါ့နော်ဒီအမျက်တွေကတက်လာလဲရှုံးသွားလဲဒီလိုအကြောင်းဒီလိုပေါ့နော်ဒီ organization မှာဖြစ်ပျက်နေတဲ့အကြောင်းအရာတွေကိုသေချာပေါ့နော်လက်တစ်ဖြတ်ကြည့်လိုက်တာ ਨੇ သိနိုင်မှုအတွက်ခက်ခဲတယ်ပေါ့နော်ဒီလိုအဲ့လို raw data တွေကနေမှတစင်ဒီလိုမျိုးdecision making တွေလုပ်ဖို့အတွက်ပေါ့နော်ကိုကဒီပစ္စည်းကိုဆက်ရောင်းတင်လားမရောင်းတင်လားဒီ supplier စီကဆက်ပြီးယူတင်လားမယူတင်လားဒါမှမဟုတ်လို့ရှိရင်ကိုယ့်ရဲ့ဒီအဖွဲ့အစည်းကနော်ဒီ profit တွေကတက်နေလားကြာနေဒါတွေကိုတစ်ချက်တည်းနဲ့ကြည့်လိုက်တာ ਨੇ သိနိုင်ဖို့ပေါ့နော်ဒီ analytic ပေါ့နော် analytic ဒီ reporting တွေကိုသုံးလာကြတယ် analytic reporting တွေကိုထုတ်ဖို့အတွက်ဆိုလို့ရှိရင်ဒီ data တွေက analytic report ထုတ်ဖို့အတွက်ဆိုလို့ရှိရင် tools တွေကတော့မျိုးစုံရှိတယ်ဒါပေမဲ့ Microsoft ကပေါ့နော် Power BI ဆိုတဲ့ဟာကတော့သူတို့စပြီးတော့လောက်လာလဲကြာပါပြီဒီကကျတော့Microsoft well known ပေါ့နော်ဘာဖြစ်လို့လဲဆိုတော့လူတိုင်းက Excel သုံးတယ် Okay Excel သုံးတဲ့လူတိုင်းက Power BI ကိုသုံးနိုင်အောင်လို့သူတို့စူးစမ်းထားရပေါ့နော်အဲ့တော့ Power BI ဆိုတာ Microsoft Excel ပြီးလို့ရှိရင်နောက်တစ်ဆင့်အနေနဲ့သုံးသင့်တယ်ပေါ့နော်သုံးကြည့်သင့်တဲ့အရာတစ်ခုပါပေါ့နော်အဲ့တော့ဘယ်လိုလူတွေသုံးလဲဆိုတော့ဒီပေါ့နော်အဖွဲ့အစည်းမှာဆိုလို့ရှိရင်report တွေကိုကြည့်တဲ့လူတွေက mostly ကတော့ဒီ management ပေါ့နော်ဒီအပေါ်ပိုင်းကအုပ်ချုပ်ရေးပိုင်းကလူတွေများမယ်ပြီးလို့ရှိရင်ဒါတွေကသူတို့ကတော့ကြည့်မယ်ပေါ့နော်အဲ့ဒါကိုဒီ management တွေကိုကြည့်ဖို့အတွက်ဆိုပြီးတော့သူတို့အတွက်ဆိုပြီးတော့ဘယ်သူတွေကလဲဆိုတော့ data analyst ပေါ့နော် data analyst တွေကနေပြီးတော့ဒီ data analyst ဒါမှမဟုတ်လို့ရှိရင် accounting ဘာပဲဖြစ်ဖြစ်ပေါ့နော်ဒီတာဝန်ရှိတဲ့လူကနေပြီးတော့ဒီ management အတွက်ကို report တွေရေးဖို့သူတို့ဘယ်လိုမျိုးပုံစံနဲ့ present ပေါ့နော် presentation လုပ်ပြရင်တော့ဖြင့်ပုံမြင်သားတယ်ဆိုတာကိုပို့ပြီးတော့သိတယ်ပေါ့နော်ဒီ data analyst တို့ဒီaccountant ဘိုင်းတို့လူတွေကနေပြီးတော့သူတို့သုံးတယ်ပေါ့နော် Power BI သုံးတယ်ဒါပေမဲ့နောက်လူတစ်မျိုးကဘာလဲဆိုတော့data engineer တို့ပေါ့နော် Power BI developer တို့ဘာလဲဆိုတော့သူတို့ကကြတော့ဒီခုနကဒီ data analyst တို့ data analyst တို့ဒီ accountant တို့ပေါ့နော်ဒီအပေါ် management တို့သူတို့တွေသုံးမှုအတွက် reporting သုံးမှုအတွက်ကိုသူတို့တွေက data model တွေ
စောက်ပေးရတယ်လိုအပ်တဲ့ data တွေ cleaning တွေလုပ်ပေးရတယ်ပေါ့နော်ဒီ data တွေကိုup to date refresh ဖြစ်အောင်refresh ဖြစ်အောင်တာဝန်ယူရတယ်ပြီးတော့ဒီ data တွေက raw data တွေကမျိုးစုံပေါ့နော် format တွေမျိုးစုံရှိမယ်အဲ့ဒါတွေကိုဒီ report Power BI ကသုံးလို့ရအောင်လို့သူတို့တနေရာထဲမှာစုစည်းပြီးတော့organize လုပ်ပေးတယ်ဒီလိုကိစ္စတွေလုပ်ပေးတယ်ဒီကသူတို့တွေကလည်းဒီ Power BI ကိုသုံးကြတယ်ပေါ့နော်အဲ့တော့ Power BI ကိုသုံးတဲ့layer ကတော့user type ကတော့at least ပေါ့နော်3မျိုးလောက်ရှိတယ်အဲ့တော့ကိုအဖွဲ့အစည်းမှာကိုဘာတာဝန်ယူလဲပေါ်မှာမူတည်ပြီးတော့ကိုသုံးလို့ရမှာเนาะဥပမာတယောက်တည်းကိုကsmall business လေးပိုင်ဆိုင်ထားတယ်ဆိုလို့ရှိရင်လည်းကို data တွေကိုကိုကExcel နဲ့သွင်းနေတယ်ဒါမှမဟုတ်ရင် database access Microsoft access ဒါမှမဟုတ်เนาะတခုခုနဲ့သွင်းနေတယ်ဆိုလို့ရှိရင်လည်းကိုကဒီသွင်းနေတယ်ဆိုလို့ရှိရင်လည်းဒီ Excel sheet ကိုထည့်လိုက်တာ ਨੇ ကိုရဲ့ reporting ကိုလိုချင်တဲ့ပေါ့เนาะreport ကိုဖန်တီးဖို့အတွက်လည်းကိုယ်တိုင်သုံးဖို့အတွက်လည်းသုံးလို့ရတယ်ပေါ့เนาะအဲ့တော့ဒါ Microsoft Power BI ကိုဘယ်လိုလူတွေသုံးနေဆိုတာပြောပြတာပေါ့နော်Okay Microsoft Power BI ကိုဘယ်လိုမျိုးစရမလဲပေါ့နော်အဲ့တော့ဘယ်လိုစရမလဲဆိုတော့စပြီးတော့သုံးချင်တယ်ဘယ်လိုသုံးရမလဲဆိုလို့ရှိရင်စပြီး download လုပ်ကမယ်ပေါ့နော် software download လုပ်ကမယ် software download တဲ့ဆိုရင်ဘာ software လဲဆိုတော့ Power BI desktop ဆိုတဲ့ software download လုပ်မယ်အဲ့တော့ Power BI လို့ပြောလိုက်လို့ရှိရင်ဘာရှိလဲဆိုတော့ Power BI ရဲ့အစိတ်အပိုင်းတွေပေါ့နော် Power BI desktop ဆိုတာရှိမယ် Power BI service ဆိုတာရှိမယ်ပေါ့နော်အဲ့တော့ Power BI desktop ဆိုတာဘာလဲဆိုတော့software ကိုယ့်ရဲ့ computer ပေါ်မှာ install လုပ်တယ်ပြီးလို့ရှိရင်ဒီ software ကdeveloper Power BI report တွေကိုdevelop လုပ်တဲ့အချိန်မှာပေါ့နော်သုံးတယ်ပြီးလို့ရှိရင်developer ကနေ develop လုပ်တယ်လုပ်ပြီးလို့ရှိရင်အကုန်ပြီးလို့ရှိရင်သူကဒီ distribute ပေါ့နော်ဒီကျန်တဲ့ organization တွေကတခြားလူတွေကိုမျှဝေဖို့ share ဖို့အတွက်ဆိုလို့ရှိရင်သူကဒီ software ကြီးကိုfile ကြီးကို share လုပ်လဲရတယ်เนาะတော်တော်များများသုံးကြတဲ့ပုံစံကတော့ဒါကို publish လုပ်တယ်ပေါ့နော် publish လုပ်ပြီးသုံးတယ်publish လုပ်လိုက်တယ်ဆိုလို့ရှိရင်သူကဒီPower BI service ကိုသွားတယ် Power BI service ပေါ်မှာကိုယ့်ရဲ့ဒီ publish လုပ်လိုက်တဲ့ report ရှိနေမယ်အဲ့ဒါကိုကျန်တဲ့ organization တွေကလူတွေကဒီ Power BI service ထဲကိုဝင်ပြီးတော့ကြည့်လို့ရတယ်ပေါ့နော်အဲ့တော့Power BI desktop ဆိုတာဘာလဲ Power BI desktop ကိုsoftware တစ်ခုအဲ့ဒါကို download ပေါ့နော် Microsoft free ပေးတယ်အဲ့ဒါကိုဘယ်လိုသွားယူရမလဲဆိုလို့ရှိရင်ပေါ့နော်အဲ့တော့ Microsoft မှာဒီရှာလိုက်မယ်ပေါ့နော် download Power BI desktop download ရှာလိုက်လို့ရှိရင်ဒီမှာdownload ပေါ့နော် download Microsoft Power BI ဆိုတာရှိတယ်download ဆိုတာရှိတယ်အဲ့တော့ Microsoft Power BI desktop ကို download လုပ်ရင်နှစ်မျိုးရှိတယ်တစ်မျိုးကဘာလဲဆိုလို့ရှိရင်သူကဟိုပါဘောနော် Windows ရဲ့ဒီ Microsoft Store ကနေပြီးတော့ download လုပ် store ကနေယူလို့လည်းရတယ်နောက်တစ်မျိုးကကြတော့ဒီ exe အနေနဲ့ download လုပ်လို့လည်းရတယ်နှစ်မျိုးရှိတယ်ပေါ့နော်အဲ့တော့ကိုကဒီstore ကနေယူမယ်ကိုပိုင်ကွန်ပျူတာသုံးနေဆိုလို့ရှိရင်เนาะ store ကယူတာကောင်းတယ်ဘာဖြစ်လို့လဲဆိုတော့သူက store နဲ့ချိန်နေတာဖြစ်တဲ့အတွက် up to date အမြဲဖြစ်နေမယ်ပေါ့နော်အဲ့တော့အသစ် release လုပ်တိုင်းမှာMicrosoft Power BI သူက version တွေအသစ်ထုတ်တယ် version အသစ်ထုတ်တိုင်းမှာကိုကသွားပြီးတော့download လုပ်လိုက် install ထပ်လုပ်လိုက်အသစ်ထွက်တယ်ဆိုကိုက download သွားလုပ်လိုက်ဆိုတော့ဒီလိုလုပ်စရာမလိုတော့ဘူးပေါ့နော်ဒီ store နဲ့ချိန်ထားတယ်ဆိုလို့ရှိရင် up to date ဖြစ်နေမယ်ဒါပေမဲ့ဒီ desktop ကိုဒီ stand alone အနေနဲ့ဒီ exe file ကိုသွားပြီးတော့ download လုပ်မယ်ဆိုလို့ရှိရင်တော့ဖြင့်သူက update ပေါ်တိုင်းမှာ download သွားလုပ်ရမယ်ပေါ့နော် download သွားလုပ်ပြီး install ထပ်လုပ်ရမယ်အဲ့ဒါတော့ရှိတယ်ပေါ့နော်အဲ့တော့ component တွေကိုပြောတဲ့အချိန်မှာတခုမေးသွားတာဘာလဲဆိုတော့ तू က Microsoft Power BI ဟာ तू က mobile ကနေလည်းကြည့်လို့ရတယ် mobile ကနေဘယ်လိုကြည့် mobile ကနေဘယ်လိုကြည့်တာလဲဆိုတော့ तू ကဒီခုနကပြောတယ် desktop ပေါ်မှာ develop လုပ်ပြီးတော့cloud ပေါ်ကိုသူ publish လုပ်တယ်အဲ့လို publish လုပ်လိုက်တဲ့ report ကိုဒီ mobile ကနေကြည့်မယ်ဆိုလို့ရှိရင်လည်းသူ Power BI mobile ဆိုတဲ့ application ရှိတယ်ပေါ့နော်အဲ့ဒါနဲ့သွားပြီးကြည့်လို့ရမယ်ဒီကျန်တဲ့အစိတ်ပိုင်းတွေရှိတာပေါ့နော်ကျန်တဲ့အစိတ်ပိုင်းတွေလည်းရှိအဲ့ဒါတွေကတော့နောက်မှဆက်ပြီးတော့လေ့လာလို့ရတယ်အခုလောလောဆယ် beginner အနေနဲ့သိရမှာက download ကိုဘယ်လိုလုပ်မလဲ download ကိုဘယ်လိုလုပ်မလဲဆိုရင်ဒီလိုရိုး download ဆိုတဲ့ option ကိုသွားမယ်ဆိုလို့ရှိရင်သူက open Microsoft Store ဆိုတဲ့option ကိုသွားလိုက်မယ်အဲ့တော့ Microsoft ဒီ store ကြီးကပွင့်လာလိမ့်မယ်အဲ့ဒီကနေမှတစ်ဆင့်ကိုက
download လုပ်မယ်ပေါ့နော် download လုပ်မယ်အခုတော့အခုဒါဒီနည်းပေါ့နော်အဲ့တော့နောက်တစ်နည်းကကြတော့ခုန advanced download option ကနေသွားမယ်ဆိုလို့ရှိရင်ဒါ EAC အနေနဲ့ download လုပ်မယ်ပေါ့နော်အဲ့တော့ download ဆိုပြီးသွားမယ်အဲ့တော့ဟိုကိုယ့်ရဲ့ computer ကဘာလဲ32လား64လားပေါ့နော်အဲ့တော့အဲ့ဘာရွေးပြီးတော့ next ကိုနှိပ်လိုက်လို့ရှိရင်အဲ့တော့ဒီမှာ next ကိုနှိပ်လို့ရှိရင် download ကြလာလိမ့်မယ်အဲ့တော့ double click နှိပ်လိုက်တယ်ဆိုလို့ရှိရင်ဒါ install လုပ်မဲ့ option တွေလာမယ်ပေါ့နော်အဲ့တော့ setup wizard လာမယ်အဲ့ဒါနဲ့ကိုက next သွားမယ် okay yes okay so ဒီအစင်ကတော့သူကဒီ sub ပေါ်မှာ computing space requirement sub ဒီ code set ထဲမှာလိုအပ်တဲ့ storage လုံလောက်ရှိရလားပေါ့နော်ဒီ Microsoft Power BI desktop install လုပ်ဖို့အတွက်storage ကလုံလောက်ရလားဆိုတာသူစစ်ဆေးနေတာပေါ့နော် okay အခုပေါ့နော်သူကokay ရပြီတဲ့အဆင်ပြေတယ်လုံလောက်ရှိတဲ့အတွက်သူကရှေ့ဆက်သွားဖို့အခွင့်အရေးပေးတယ်အဲ့တော့ကိုက next နိုင်မယ်ပြီးရင် accept လုပ်မယ်ပေါ့နော် accept the terms in the license agreement ပြီးလို့ရှိရင်ဒီကဒါသူ install လုပ်မဲ့လမ်းကြောင်းပေါ့နော်အဲ့မှာကိုနှိမ့်မယ်အမှမှာokay create a desktop shortcut desktop ပေါ်မှာ shortcut အနေနဲ့တင်မယ်ပေါ့ပြီး install လုပ်လိုက်မယ်ဆိုလို့ရှိရင်ဒါသူ install လုပ်သွားလိမ့်မယ်ပေါ့နော် okay so စပြီးတော့ဖွင့်လိုက်ပြီဆိုတာ ਨੇ ဒီမှာဒီ screen တွေ့မယ်ပေါ့နော်အဲ့ screen တွေ့လို့ရှိရင်သူကဒီ screen မှာဘာတွေလဲပေါ့နော်အဲ့တော့ get data ဆိုတာကြတော့ကိုစပြီးတော့အခုreport အသစ်ရေးတော့မယ်ဆိုလို့ရှိရင်ကိုက data ကိုယူပြီးတော့data စယူမယ်ပေါ့နော်အဲ့ကြတော့ get data ဆိုရဲ option ရှိမယ်ပေါ့နော် okay ဒါ get data ပေါ့နော်အဲ့တော့ get data ဟိုအခုတွေ့တဲ့အခါမှာ get data ဆိုတော့ဟိုတွေ့နေပြောတစ်ချက်တစ်ခါလေးပြောသွားမယ်ပေါ့နော်အဲ့တော့ဘယ်လို data မျိုးတွေ Power BI ကယူလို့ရတယ် Power BI က handle လုပ်နိုင်တယ်ဆိုတော့အကြောင်းအရာလေးပေါ့နော်အဲ့တော့ Power BI ကဘယ်လိုမျိုး handle all ဆိုတာတော့ဒါအကုန်လုံးကိုပြထားပါပေါ့နော်အဲ့တော့ဒီနောက်ပိုင်းကကြတော့ဒီ all တွေကမှသူကဒီ category လေးတွေခွဲပြထားတာပေါ့အဲ့တော့ file မျိုးစားဆိုလို့ရှိရင်ဒါတွေရှိမယ် Excel ရှိမယ်နော် CSV text file တွေရှိမယ်နော် XML JSON တွေရှိမယ် PDF package file တွေရှိမယ် SharePoint တွေရှိမယ်ပေါ့နော် SharePoint file တွေရှိမယ်အဲ့ဒါတွေရမယ်ပြီးလို့ရှိရင် database ဆိုရင်ဒီ database တွေအမျိုးအစားတွေဟိုလမ်းပြီးတော့ access လုပ်ပြီးတော့ data တွေယူလို့ရမယ်နော် Power Platform ဆိုလို့ရှိရင် Microsoft product တွေပေါ့နော် Microsoft ကနေပြီးတော့product ဒီ power platform တဲ့အစိတ်အပိုင်းတွေဒီအစိတ်ပိုင်းတွေ data ယူလို့ရမယ်ပေါ့နော် Azure ဒီ Azure ရဲ့ဒီအစိတ်ပိုင်းတွေကနေလေနော် data တွေယူလို့ရမယ်နော် online service တွေရှိတယ် SharePoint တို့ Dynamic တို့DevOps တို့Google တို့ပေါ့နော်တခြားဒီ website ကတခြား website တွေနဲ့လည်းချိတ်ဆက်ပြီးတော့data တွေယူလို့ရတယ်ပေါ့နော်
အားသားဆိုရင်တော့ဒါရိုးရိုး web ဆိုတာရှိမယ်ဒီ O data feed တွေရှိမယ်ပေါ့နော် Microsoft Exchange တွေရှိမယ် Hadoop ရှိမယ်ဒါ big data ရဲ့အစိတ်အပိုင်းတွေပေါ့နော်အဲ့တော့ Spark ရှိမယ်အများကြီးပဲပေါ့နော်ဒီ list ကတော့သူတို့ကတော့ထပ်ပြီးတော့ထည့်နေတာပဲအဲ့တော့ဒီမှာအများကြီးတွေ့လိမ့်မယ် third party application တွေလည်းမြင်မှုတာတွေလည်းတွေ့ရလိမ့်မယ်ပေါ့နော်အဲ့တော့ကြည့်လို့ရပါတယ်ကိုယ့်ဘာသာကို install လုပ်ပြီးတော့ကိုတစ်ခုချင်းစီကိုသိချင်တာတွေရှိလို့ရှိရင်လိုက်ရှာကြည့်ပေါ့နော် what is Snowflake what is Power BI data set တဖြည်းဖြည်းနဲ့ပေါ့နော်ကိုသိချင်တာလေးတွေကိုလိုက်ရှာကြည့်ဒါဒီ data ရဲ့အမျိုးအစားရဲ့အကုန်လုံးကို connect လုပ်လို့ရတယ်ပေါ့နော် Power BI ကနေပြီးတော့Okay ဒီ Power BI desktop ဆိုရဲhow စဖွင့်လိုက်တာနဲ့ဒီမှာဆိုလို့ရှိရင် get data ရှိမယ်ဒီ get data ကတော့ကိုဘယ် data ဒီဘယ် data အမျိုးအစားတွေကနေယူပြီးတော့ Power BI တွေစပြီး create လုပ်မလဲပေါ့နော် recent resource တွေကတော့အခုကိုလက်ရှိသုံးထားတယ်လက်တလောသုံးထားတဲ့ data တွေ data ချိတ်ထားတယ်ပေါ့နော် connection တွေကနေသွားမယ်ပြီးလို့ရှိရင်ဒီကို red log ဖွင့်ထားတဲ့ဒီ report တွေရှိလို့ရှိရင်ဒီမှာပြမယ်เนาะတခြား report တွေဖွင့်လို့ရမယ်ပြီးလို့ရှိရင်ခုနပြောရဲ Power BI service Power BI service ကိုကြတော့ကိုကတခြားလူတွေနဲ့တခြားလူတွေကို share ဖို့ကိုရဲ့ report ကိုလုပ်ထားတဲ့ဟာကိုတခြား organization လူတွေကို share ဖို့အတွက် Power BI service ကိုသုံးရတယ်ပေါ့နော် Power BI service သုံးဖို့အတွက်ဆိုလို့ရှိရင် Power BI license လို့ပါတယ်အဲ့လို license ဝယ်ကတော့ဝယ်ရတယ်ပေါ့နော်အဲ့တော့အဲ့ဒါတွေကတော့နောက်မှထပ်ပြီးတော့ပြောပြပေးလို့ရတယ်ကိုယ့်ဘက်ကိုလည်းရှာကြည့်လို့ရတယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်အရန်ဟို useful ဖြစ်တဲ့ information တွေရှိပါတယ်ပေါ့နော်အဲ့တော့သူတို့အသစ်ထုတ်တာမှာ what is new ဆိုတော့ဒီ version မှာဘယ် feature တွေကတော့ပြင်အသစ်ပါတယ်ပေါ့နော်သူတို့ရဲ့ဒီ blog မှာဆိုလဲ latest feature တွေ news တွေအကုန်လုံးရှိမယ် forum တွေရှိမယ် forum တွေမှာဆိုလဲလူတွေကနောက်ဆုံးဒီ version ကတော့ပြင်ဘယ်ဟာအဆင်မပြေဘူးဘယ်ဟာကတော့ပြဿနာရှိတယ်ဘယ်ဟာကတော့အရန်ကောင်းတယ်ဘယ် feature တော့ပြင်ဘယ်လိုသုံးတာအသုံးဝင်တယ်ဒါတွေကိုcommunity ရှိတယ်ပေါ့နော်ပြောဆိုကြတဲ့ community တွေရှိပါတယ် tutorial ဆိုလို့ရှိရင်လည်းPower BI tutorial တွေ Microsoft ကအများကြီးရှိပါတယ်ပေါ့နော်အဲ့တော့အဲ့ဒါတွေကိုသွားကြည့်လို့ရပါတယ်ဒါ first page မှာရှိတဲ့အားလေးပြပေးတာပေါ့နော်Microsoft ကPower BI sample report တွေကိုပေးတယ်ပေါ့နော်အဲ့တော့ဒီ sample report တွေကို download လုပ်လို့ရတဲ့ link လည်းပေးထားမယ်ပြီးတော့နောက် part 2မှာဆိုလို့ရှိရင်ဒီ sample report တစ်ခုကိုdownload လုပ်ပြီးတော့go through လုပ်မယ်ပေါ့နော်ဒီ report ထဲမှာဘာတွေ visual တွေဘယ်လိုသုံးထားတယ်ဒီ visual တွေကိုဘာ visual သုံးထားတယ်ဆိုတာဘယ်လိုကြည့်မယ်ဆိုတဲ့ဟာတွေပြီးလို့ရှိရင်ဘယ်လိုပေါ့နော်သူတို့လုပ်ထားတဲ့ဒီ design တွေကိုဘယ်လိုပေါ့နော်ကိုကအတူယူလို့ရတဲ့ဒါတွေကိုပြပေးမယ်ပေါ့နော်အဲ့တော့ဒီ sample report go through လုပ်တာတွေပြီးလို့ရှိရင်နောက်ထပ် sample report အပြင်ကိုကိုယ်တိုင် report တစ်ခု create လုပ်ကြည့်မယ်data set ပေါ့နော်ကိုယ့်ရဲ့ data set ရှိတဲ့ data set ကိုဘယ်မှာလဲဆိုတော့ Excel မှာပေါ့နော် Excel မှာရှိတဲ့ data ကိုချိန်ပြီးတော့ကိုယ်တိုင် report တစ်ခု create လုပ်ကြည့်မယ်အဲ့ဒါတွေကို part 2မှာထပ်ပြောပေးမယ်ပေါ့နော်